တောင်ဝင်ချိန်မှာအရက်မူးလာတဲ့ဂျပန်လေယာဉ်မှူးတဦးကိုဗြိတိန်တရားရုံးကထောင်ဒဏ်ဆိလာချမှတ်လိုက်ပါတယ်။အသက်42နှစ်အရွယ်ကက်ဆူတိုရှိဂျစုကာဝါရဲ့အပြုအမူဟာလုံးဝခွလွတ်နိုင်စရာမရှိဘူးလို့အိုင်လီဘော့တရားရုံးရဲ့တရားသူကြီးဖြစ်သူဖီလစ်မက်ထရုစ်ကပြောခဲ့တာပါ။အောက်တိုဘာ28ရက်နေ့ကဂျပန်လေကြောင်းလိုက်ရဲ့လေယာဉ်မှူးဟာလန်ဒန်မြို့ဟီထရိုးလေဆိပ်ကိုရောက်လာချိန်မှာတော့မတင်ကားစရာဖြစ်နေလို့စစ်ဆေးကြည့်လိုက်တော့မှအရက်တောက်ထားကြောင်းဖော်ထုတ်တွေ့ခဲ့တာပါ။သူရဲ့သွေးထဲမှာအယ်ကိုဟောပမာဏဟာခွင့်ပြုထားတဲ့ပမာဏထက်ကို90လောက်မြင့်တဲ့နေရာကိုစစ်ဆေးတွေ့ရှိခဲ့ပါတယ်။ဂျေဆူကာဝါဟာခီးတဲ့တဲ့လေယာဉ်တစ်စီးကိုတာဝန်ယူမောင်းနှင်ဖို့ရှိနေချိန်မှာအခုလိုအဖမ်းခံလိုက်ရတာပါ။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဂျပန်လေကြောင်းလိုင်းတာဝန်ရှိသူတွေကလည်းသူတို့ရဲ့ဝန်ထမ်းရဲ့တာဝန်ပေါ့ရပြက်ကွက်တာကိုဝန်ခံခဲ့ပြီးတော့ခရီးသွားပြန်သူတွေကိုလည်းတောင်းပန်ခဲ့ရပါတယ်။ဂျေဆူကာဝါဟာခရီးသည်244ဦးလိုက်ပါပြီးတော့တိုချိုကိုပြန်တမ်းမဲ့ Boeing 777လေယာဉ်မှူးတဦးဖြစ်ပါတယ်။အဲ့ဒီဖြစ်ရကြောင့်ခရီးစဉ်လဲမိနစ်90လောက်နှောင့်နှေးကြံကြာမှုတွေနဲ့ကြုံခဲ့ရတာပါ။